Okay, ဒီမှာ ကျွန်တော် စီမှာ ရှိတဲ့ video တွေ ပေါ့ နော် ပြီးရင် play ကြည့်လို့ ရတယ် သူ့ရဲ့ video ရဲ့ name ရဲ့ ဘေးမှာ play button ရှိတယ် ကျွန်တော် ညာ ဘက်ကို ဝယ် လက်တစ်ချောင်း နဲ့ ဆွဲ ပြီး သွားနေ ရအောင် နော် အဲ့တော့ ကြိုက်တဲ့ video ကို ဒီမှာ ပထမ ဆုံး ထားလို့ ရအောင် 0007.041.4M00097.03.1MB ကျွန်တော် ဒီတစ်ခု ရွေးလိုက်မယ် play button အဲ့တော့ ကို နားထောင် ညင် play ကြည့်လို့ ရတယ် ပေါ့ နော် okay 0007.03.1MB အဲ့တော့ play ပြီး သွားပြီ ဆိုရင် play ရဲ့ ကိုက ဖွင့်လိုက်တယ်ဆိုရင်လည်းသူကအဲ့ဒီဟာပြီးရင်သူကသူဘက်အော်တိုထွက်သွားတယ်ပေါ့နော်မပြီးခင်ကိုကဘက်ထွက်ချင်တယ်ဆိုရင်တော့ဘက်နှစ်ချက်နှိပ်ရတယ်ပေါ့နော်ကျွန်တော်တို့တစ်ခုယူလိုက်မယ်โอเคပြီးရင်ကျွန်တော်အခုယူထားပြီးသားဟာကိုပြန်နားထောင်ချင်တယ်ဆိုရင်အဲ့ဒီဗီဒီယိုနိမ်ကိုပဲနှိပ်ပြီးတော့ကျွန်တော်နားထောင်လို့ရ00097.03.1MB အဲ့ဒီကောင်ကိုပြန်နှိပ်လိုက်ရင်ဗီဒီယိုပွင့်လာမယ
ဒီမှာကျွန်တော်ကနောက်တစ်ခုထပ်ဆက်မယ်ဆိုရင် add item ဆိုတာနှိပ်ရမယ်ပြီးရင်ကျွန်တော်ခုနပြောခဲ့သလိုပဲကျွန်တော်ကနှစ်ခုသုံးခုတစ်ခါတည်းဆက်ချင်နေဆိုရင်ဒီမှာ multi select ကိုနှိပ်ပြီးသွားရမယ်နောက်တစ်ခုတည်းပဲဆက်မယ်ဆိုရင်တော့ဒီ code ကြိုက်တဲ့ video တစ်ခုကိုပဲရိုးရိုးလေးရွှေပြီးသွားရမယ်ပေါ့နော်ဒီမှာကျွန်တော် logo ပေါ့နော်ကျွန်တော်ရဲ့ play button ရှိရ logo အတန်းလေးပေါ့ကျွန်တော်နားအောင်ကြည့်မယ်ဒီမှာ play နှိပ်ပြီးတော့
Hello everyone and welcome to my feed channel. Notification from Mervin Omer Joiner. Request the back key again. The return to previous screen. Mervin Omer Joiner. Panel chat ထွက်ပြီးတော့ကျွန်တော်ပြန်ပြီးအမ်ထွက်လိုက်တယ်ပေါ့နော် Mervin Omer Joiner 0034 logo search text box 0034 logo 1 Okay ဒီ logo ဆိုတာကိုပဲကျွန်တော်ရွေးလိုက်မယ်ရွေးလိုက်ပြီ Okay Mervin Omer Joiner ပြီးရင်ကျွန်တော်ကဒီနှစ်ခုကိုဆက်မှာဖြစ်တဲ့အတွက်ဒီမှာ match ဆိုတာနှိပ်လိုက်မယ်ဒီမှာ match option ပေါ့နော်အဲ့တော့ဒီမှာဗားရီရွေးရမလဲဗားရီရွေးလို့ရတယ်ဆိုတော့ဒီဗီဒီယိုကဘလို similar rate နဲ့ဟိုဖြစ်မလဲပေါ့နော် sorry ဒီမှာ1အတွက်1အတွက် ADP တို့3အတွက် 60p တို့ပေါ့နော်အဲ့ဒါတွေရွေးလို့ရတယ်ဒီမှာကျွန်တော်360 ထားလိုက်မယ်ဒါတွေရွေးလို့ရတယ်နော်ဒီမှာ video quality မှာလည်းရွေးလို့ရတယ်သူကတော့ medium ပေါ့နော်အလယ်လက်ထားပေးထားတယ်အဲ့ဒီမှာ low high medium ဆိုရယ်အသုံးကိုရှိတယ်ပေါ့နော်ဒီမှာ frame rate ပေါ့နော် frame rate ကဒီ frame rate ပေါ့ဒီမှာလည်း fps တွေအမျိုးမျိုးရှိတယ်30 60 ထိရှိတယ်ထင်တယ်အဲ့တော့ဒီမှာကျွန်တော်တို့အားလုံးပြီးပြီဆိုရင်ဒီမှာ continue နှိပ်မယ် continue နှိပ်လိုက်မယ်နော်ဒီမှာ save file ပေါ့နော် save file မှာ file name change လုပ်ရတယ်ပြီးတော့ output folder ပေါ့နော်ဘယ်ထဲမှာသွားထားရင်လဲဆိုတာကိုကမရွေးပေးဘူးဆိုရင်တော့ तू က internet storage ရဲ့video merger ဆိုတဲ့ထဲမှာရှိမယ်ပေါ့နော်ကျွန်တော်ကတော့ကိုကကို change ရင်လဲ change ပေါ်လိမ့်နော်ကျွန်တော်က change မပြရတော့ဒီ more option ကိုနှိပ်လိုက်ရင်ဒီမှာ title တို့ဒီ artist တို့ album တို့အဲ့ဒါတွေရေးပေးလို့ရတယ်ဗောနော်ကျွန်တော်တော့မနှိပ်တော့ဘူးအဲ့တော့ကိုယ့်အကူစမ်းကြည့်ကြဗောနော်စမ်းကြည့်ရအောင်ဒီမှာကျွန်တော် done နှိပ်လိုက်မယ် okay အဲ့တော့ကျွန်တော်အခုသူအလုပ်လုပ်နေတယ်ဗောနော် OK ခုသူအလုပ်လုပ်နေပြီပေါ့နော်အဲ့တော့ကျွန်တော်ကဒီကဟောဆော်ရီပါအဲ့တော့ကျွန်တော်ကဒီမှာဟိုဖြစ်သွားပြီဆိုရင်ဟန်ဒါဆိုပြီးသွားပြီပေါ့နော်ပြီးသွားပြီဆိုတော့ share လုပ်လို့ရတယ်ဒီမှာ share နဲ့ open နဲ့ရှိတယ်အဲ့တော့ share လုပ်မယ်ဆိုရင်ဒီမှာထုံးစံတိုင်းပေါ့နော် share နှိပ်လိုက်မယ်ဆိုရင်ဒီ Viber တို့ Telegram တို့ Messenger တို့စသဖြင့်ပေါ့နော်အဲ့ဒါတွေကြလာမယ်အဲ့ဒါအပြင်ဥမာဒီကောင်ကဘာထူးလဲဆိုတော့ YouTube မှာလည်းတခါလေဒီကနေ share ကနေ upload တင်လို့ရတယ်ပေါ့နော် okay အဲ့တော့ကျွန်တော် back ထွက် channel ဒီဒီဟာပြီးသွားပြီဆိုရင်ကျွန်တော်တို့ထပ်ပြီးဆက်စရာမရှိတော့ဘူးဆိုရင်ကျွန်တော် software တွေကထွက်ချင်ဒီမှာ back နှစ်ချက်Mervin Omer Joiner Mervin Omer select file to get started back button you really want to exit better chat ထွက်လိုက်ပေါ့နော်ထွက်လိုက်ပြီဆိုရင်ဒီမှာတကယ် exit ပေါ့နော်ထွက်ချင်လားဆိုတော့သူမေးတယ်အဲ့ဒီမှာ exit ဆိုတာရွေးရလိုက်ရပြီနဲ့ထွက်လိုက်လည်းရတာပေါ့နော်ဒါပေမဲ့အဲ့တော့ဒီ software ကတော့ဒီလောက်ပါပဲရွရွရှင်းရှင်းလေးပေါ့နော်အားလုံးလည်းစင်ပြေမယ်လို့မျှော်လင့်ပါတယ်ကျွန်တော် for YouTube channel ကို subscribe လုပ်ရတဲ့လည်းလှုပ်ထားဖို့ ਨੇ Facebook နဲ့ Telegram မှာလည်းတွားပြီး join ထားဖို့ပြောရင်းနဲ့ပဲအဲတခုတော့ကြံသေးတယ်ပဲကျွန်တော်ဒီမှာဆက်ထားတဲ့ဟာကိုတွားဖွင့်ပြမယ်ပေါ့နော်ကျွန်တော် my file ကိုဝင်လိုက်မှာ my ဒီ internet storage မှာဒီမှာ video merger ပေါ့နော်အဲ့ဒီထဲမှာဝင်လိုက်မယ်ဆိုရင်ကျွန်တော်ခုနဆက်ထားတဲ့ဟာလေးပေါ့နော်ဆက်ထားတဲ့ဟာလေးရှိရဲအဲ့ဖွင့်ကြည့်လိုက်မယ Hello everyone and welcome to my feed Okay ဒါအရှိရဟာလေးရဒါ subscribe လုပ်တဲ့အတန်ပေါ့နော်အဲ့ဒါရဲ့နောက်အနောက်ကကျတော့ကျွန်တော် logo ရဲ့ပေါ့ဒီနှစ်ခုကျွန်တော်ခုနဆက်ပေးလိုက်တာပေါ့လေဆိုတော့အားလုံးလည်းအဆင်ပြေမယ်လို့မျှော်လင့်ပါတယ်အဲ့တော့ဒီနေ့ဗီဒီယိုကတော့ဒီလောက်ပါပဲတခုခုတင်ဆက်စီရင်တာရှိရင်ပဲဖြစ်ဖြစ်အကြံပေးစရာရှိရင်ပဲအကြံပေးနေတာရှိရင်ပဲဖြစ်ဖြစ် comment မှာရေးပေးလို့ရတဲ့အကြောင်းပြောရင်းနဲ့ကျွန်တော်ဒီနေ့ဗီဒီယိုဒီလောက်နဲ့ပဲဆုံးသတ်လိုက်ပါတယ်